တိတကောပဒုကနာတာပေါ်တဲ့တနည်းအရောပကဒုကနာတကောပါလဲပွာဆောစေနော့ကလာရာရဲ့နဲလားကလာရာမေပွာတကလည်းအတုထဝဲပူကလက်အကရကရတကနဲလားကလာရာအိုဖလက်ထဝဲလဲ့ဝဲအစစ်စီဖဲတကထိုးတကရခွိစီတဲ့နိနဲလားဖဲအသားနိလားပွဲထဝဲတစီခွိနိဒါမေလဲအနဟုပါဝဲဖရန်စီအစစ်စီအတက်စတဲ့တဲလော့တာတတိဖဲတကောတုကောတာအစက်တော့နဲ့ခါတာစီတဲ့တဲလော့ဤမေလဲအလဲပါထောကေဝဲနော့ကလာရာအတုအတာတော့စာတာဖဲနိဟီလော့လူထောအတာဆူယွာအိုတော့လဲကေဝဲဆူဝေပေါ်တီကူလာလဲတခုတုအပုနဲ့လားနော့ကလာရာတီတူကွီအခုတူလဲအထောဝဲဂီဝဲတော့အကူအတော်လဲအဂီအဝါဝဲတိတဖာဝီကူထော့ကာထော့ဝဲတကူတတော်လဲအဘထောတာတမှုတလာဝဲတိတဖာဝီဆော့ဖရန်စစ်စခရူအော့ဆူဝေဘတ်စတီးယာဘနက်ဒင်းဖီဝါကရကရုနဲလာဖဲအဘူတီတိတဖာဟဲအိုတကောအော်ဝီကိုကေအော်လဲကကေကေဝဲဆူအဟီယခာကလာရာဖောခဝဲဆော့နော့ခုတော့စီဝဲยิกะเฮลอยตาดะเทยัวตะกาโอลออโคตะเมละปอควาอรุอะกะนอตะกาอะกอบาอุกิยะตาดอซิกโตเตพลาตอตะเนลอตะตาดอแพตะซิกโตอุทอกกรเวบะเวคะนอกลาราคูดอปวมกนอโพอรุกะเตตะภะตุทอเวกรกรออตอตะคาเฟเลซอสกีดามิยาโนอโจกรอคูเนลอแพปวะติญญาอาทอเวปูอกเลสอกรกรอดออเวเตตะภะတို့ဖို့အတာတော့ပေါ်ရလောက်ရတာဒေါအုံမူတိမထွက်ဝဲလက်တခိခိအပုနေလောအဝဲတိတတော်ဝဲခော့ဖိပါတော့လဲဝဲတက်လက်အခော့လက်ကဲတော့လက်ကွန်မြူနီတီဒုဝဲတဟတာအော့ဒေါတညွနေစီကတိုဂီတတော့ဘွားရွာကပါနေလောထဲတာလဲအမှုတာအိုဝဲတော့ဘာခာတရစ်တိရစ်တကောလက်တဲ့တကူရခိုစီကတိုဂီတတော့ဘွားရွာကနေလောပက်ဒဂိုကီကီယာခီစီခွာနီပပဂီဂိုရီခွိကတကဟီကီအောခွဲရတော့ဒူပူဖလော်လဲအပခတတ်တူဖော့အတခိခိတတ်ဆူလော်အတဘာသာအဝဲစီစေကေပပဒေါစီဝဲယလုဘဝဲတပ်ပလလကွေယတကမတခွဲရဘာသာမေမေမူဒါလဲကပပိုကေခရခီအော့တခေါ်တလုဘဝဲခွဲရလဲပလဲပူကွေပါစီစေကေဝဲနီလာအခုတတတာအဝဲတိကရကရဖို့တိတဖာတို့ဝဲတပွပါကေဝဲအတကဆအတဖို့တက်လီပါနော့ကလာရနိဖဲတကထိုခိကရရဲ့စီတဲ့တကလရတသမှုစုကွေအတပါအခါစီထဘတရကေယွာဒါစီဝဲမေလနတိလပလောယာဟိုဣစီထဘတရနာလပတာဘယောလမှုခနေလားစောစီကလာရနိမေမူအတလည်းခရီပူဖဲအတော်ဝဲလွိစီတနစ်နေလားတဘလူတိုမာလား